ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်နယ်မွန်ဂိုဒေသရှိစစ်ပေးချောင်းစခန်းတွေမှာစစ်ကောင်စီရဲ့စစ်ချောင်းစခန်းဖျက်တမ်းရေးစီမံကိန်းကြောင့်စစ်ပေးချောင်းဗီဒူတွေအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ပြောင်းရွှေ့ရင်းနဲ့နေရရင်ပြန်ဖို့အတွက်ဘလို့အခက်အခဲတွေဖြစ်နေတာလဲ၊ဘလို့တွေအဆင်မပြေတာလဲစတာတွေကိုအကိုက်ကတင်ဆက်ပေးထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်နယ်မွန်ကုန်းဒေသရှိစစ်ဆောင်စခန်းတွေမှာစစ်ကောင်စီရဲ့စစ်ဆောင်စခန်းဖျက်တမ်းရေးစီမံကိန်းကြောင့်လုံခြုံရေးအပြင်ရပ်တည်နေထိုင်စားတောက်ဖို့နေ့စဉ်ရုန်းကန်နေရတဲ့ကာလအချိန်ခါမှာစခန်းပြောင်းရွှေ့နေထိုင်ဖို့အစီအစဉ်နေကြရတယ်လို့စစ်ဆောင်တွေကပြောပါတယ်။စစ်ဆောင်စခန်းဖျက်တမ်းရေးစီမံကိန်းများကြောင့်နေရရင်ကျေးရွာတွေစီပြန်လည်နေထိုင်ရဲကလည်းအဆင်မပြေတဲ့အတွက်သူတို့အနေနဲ့တစုံတရာလုံခြုံမှုရှိနိုင်တယ်လို့ယူဆရတော့နေရာတွေမှာရှိပြောင်းနေချိန်ဖို့စီစဉ်လွတ်ဆောင်နေကြတယ်လို့မွန်ကုန်းနဲ့ကုခိုင်ဒေသရှိစစ်ဆောင်တွေကပြောပါတယ်။အဲဒါကလည်းရောဆယ်ရှင်ကောနာနေတယ်တနတ်ချင်တပ်အဲဒါကလုံခဲတဲ့နေ့ကလေးကနေဒီစစ်ကောင်စီတက်စကန်ကနေစစ်ဆောင်စကန်ရုပ်သေးရေးစီမံချက်ဖြစ်တဲ့အတွက်ပေါ့သူတို့ကအဲဒါကြောင့်ပေါ့အခုကျွန်တော်တို့နေရာကနေစစ်ကြောရေးနယ်မြေမှာလည်းဖြစ်တဲ့အတွက်သူတို့ကလည်းခဏခဏပြောနေတာကြောင့်ဖြစ်တယ်။နောက်ပြီးအချိန်ကာလတစ်ခုလည်းကြာမြင့်လာပြီးဖြစ်တဲ့အတွက်ကိုနေရက်ကိုလည်းမပြန်နိုင်သေးဘူးဆိုတော့တခြားနည်းလမ်းနဲ့စဉ်းစားပြီးပြောင်းရွှေ့လာကြတာဖြစ်တယ်။ကိုချိုကိုချပြောင်းရွှေ့နေထိုင်ကြတဲ့နေရာဟာမွန်ကုန်းမြို့အရှေ့ဘက်ရက်ကွဲ6နေရာမှာဖြစ်ပြီးတအောင်းလူမျိုးတွေကြံစိတ်ပြုလုပ်ကိုင်စားတောက်ကြတဲ့နေရာဖြစ်ပါတယ်။ကုခိုင် KBC စစ်ဆောင်စခန်းတစ်ကစစ်ဆောင်အမျိုးသမီးတယောက်ကလည်းသူတို့ရဲ့အခက်အခဲကိုအခုလိုပြောပါတယ်။တကယ်ပဲမပြောင်းရင်လည်းမဖြစ်ဘူးပြောင်းလဲပြောင်းရမယ်ဆိုတဲ့ဟာလေတစ်ဖက်မှာပါတော့ဗောနော်အဲ့တော့ကျမတို့ရဲ့ဒေတာကိုပြန်ဖို့ကြတော့လဲအခုချိန်မှာဆိုလက်နဲ့ကြိုင်လေးလက်အများကြီးဖြစ်တော့နေနေဒေတာအတွေ့ရောကျမတို့အသက်အတွေ့ရောလုံခြုံမှုမရှိတဲ့အတွက်ကြောင့်ရွာကိုပြန်ဖို့အဆင်မပြေဘူးအဲကြောင့်ကျမတို့ဒီမြို့နဲ့နေတဲ့နေရာလုံခြုံမှုရှိတဲ့နေရာတခုမှကျမတို့ပြောင်းရွှေ့ဖို့ကြိုးစားနေတယ်ကုခိုင်မြို့ရှိလူဦးရေစုစုပေါင်း143ယောက်ရှိတဲ့ကုခိုင် KBC စစ်ဆောင်စခန်းတစ်ကစစ်ဆောင်တွေဟာနေရပြန်ရဲခက်ခဲနေတဲ့အပြင်အခုတွားရောက်နေထိုင်ကြမဲ့နေရာမှာလည်းအိမ်တွေပြန်လည်ဆောက်လုပ်ရေးငွေကြေးမတက်နိုင်တာကြောင့်မဖြစ်နိုင်သေးဘူးလို့ဆိုကြပါတယ်